ယခုပြုလုပ်မဲ့ experiment က grade 11 experimental chemistry experiment 8ဖြစ်ပါတယ်ဒီ experiment ကိုလုပ်ဆောင်ရတဲ့ရည်ရွယ်ချက်ကတော့ copper 2 sulfate solution ကို copper electrode သုံးပြီး electrolysis လုပ်ဆောင်ရမှာဖြစ်ပေါ်လာမဲ့ chemical reaction များကိုလေ့လာရမှာဖြစ်ပါတယ် copper 2 sulfate ပျော်ရည်ကို electrolysis လုပ်ရမှာကက်တုပ်ပေါ်ကို copper လာရောက်ကက်တင်ပါတယ်အဲ့တော့ကိုတော့ copper electrode အသုံးပြုထားတဲ့အတွက်၎င်းမှာ copper 2 ion တွေဟာ solution ထဲသို့ပျော်ဝင်တာကိုတွေ့ရမှာဖြစ်ပါတယ် copper electrode ဟာ reactive ဖြစ်ပါတယ်ဒီ experiment အတွက်လိုအပ်တဲ့ chemical တွေကတော့ copper 2 sulfate solution ဖြစ်ပြီး apparatus ကတော့ beaker sysphore battery နဲ့ copper plate တို့ပဲဖြစ်ပါတယ် experiment လုပ်ဆောင်ရန်အတွက် electrolytic cell ကိုပြင်ဆင်ပါမယ်ကက်တုပ်အနုနှစ်ခုလုံးကို copper plate ကိုသုံးပါမယ် copper 2 sulfate solution ကို beaker တစ်ဝက်ခန့်ထားပါမယ် electrode များကိုပျော်ရည်တွေကိုထည့်လိုက်ပါမယ် electrolysis စတင်ဖြစ်ပါပြီပျော်ရည်တွေကိုလျှက်စစ်စည်းစေပြီးပြောင်းလဲမှုကိုလေ့လာပါကက်တုပ်ကော့ပါမှာကော့ပါ2 sulfate solution မှာကော့ပါလာကတ်တင်တာတွေ့ရပါမယ်ကော့ပါ2 sulfate ပျော်ရည်အယောင်ပြောင်းလဲမှုကိုလေ့လာပါတွေ့ရှိချက်ကိုလေ့လာရင်ကော့ပါ2 sulfate solution မှာCu2 plus SO4 2 minus OH minus H plus ion များပါပါတယ်။လျှက်စစ်ဖြတ်လိုက်တဲ့အခါ Cu2 plus နဲ့ H plus ion တွေသည်ကက်တုပ်စီသို့သွားပြီး Cu2 plus သည် electrochemical series မှာ H plus ion အောက်ရောက်လို့အရင် discharge ဖြစ်ပြီးကက်တုပ်မှာ copper ကတ်တင်ရခြင်းဖြစ်ပါတယ်။အဲ့နောက်ဘက်မှာတော့ SO4 2 minus နဲ့ OH minus ion နှစ်ခုလုံး discharge မဖြစ်ပေအနုကော့ပါသည် Cu2+ အဖြစ် dissolve ဖြစ်သွားပါတယ်။ electrolysis ပြီးသွားရင် copper 2 sulfate ရဲ့အယောင်ကိုနှိုင်းရှင်လေ့လာကြည့်ပါ။ပြောင်းလဲမှုမရှိတာတွေ့ရပါမယ်။ electro reaction များကိုလေ့လာကြည့်ပါ။ကက်တုပ် reaction နဲ့အနု reaction ကိုရေးကြည့်ပါ။ယခုပြုလုပ်တဲ့စမ်းသပ်ချက်မှ electrolytic process ကိုပိုမိုသိရှိနားလည်လာမှာဖြစ်တဲ့အပြင်ဒီ chart ဖြစ်ရမှာလွှမ်းမိုးတဲ့အချက်၃ချက်ထဲက nature of electrode ကိုလက်တွေ့သိရှိသွားနိုင်ပါမယ် crude copper ကို purification လုပ်ရမှာ crude copper ကိုအဲ့နှုတ်မှာထားပြီး electrolysis လုပ်ရင်ကက်တုပ်မှာတန့်စင်သော copper ကတ်တင်မှာဖြစ်ပါတယ် metal extraction နဲ့ purification မှာ electrolysis ကိုအသုံးပြုနိုင်သောကြောင့်လက်တွေ့လူမှုဘဝနယ်ပယ်နဲ့ချိတ်ဆက်လေ့လာနိုင်သောစမ်းသပ်ချက်တစ်ခုဖြစ်ပါတယ်